ဘုရားဘာသာတမားလူမျိုးတွေစီလုံးကိုအချိန်တန်ပြန်မစီလုံးရင်သာသနာပျောက်ပြီးလူမျိုးပါပျောက်ဖို့ကြုံကြရတယ်ကြောက်စရာပါလားဘုရားဘာသာတမားလူမျိုးစီလုံးကြဖို့အချိန်တန်ပြန်မစီလုံးရင်ရောက်ဖို့တဲ့ဒီအချိန်မှာတွေ့ရလိမ့်မယ်တန်နိုင်ငံလုံးဖောက်ရှိချောက်ငါတို့ဘာမှလူမျိုးပြောင်းကြံစီလိမ့်မယ်သူတို့နောက်ဒီအချိန်ဒီအချိန်ဘာမှတွေကကြောင်ကက်စီလုံးကြီးကြိုးစားတဲ့မွတ်ဆလင်တွေထောင်တက်အင်အားများရဲ့ဆင်နွှဲလိမ့်မယ်စစ်ပွဲနဲ့မကြီးဖက်ငငယ်တဲကလေ့ကျင့်ထားတဲ့ဘာသာဆက်ဆက်တဲ့ဖြက်ကလေးကလေးချင်းသက်လူကြီးလူကြီးချင်းသက်သုံးပုံကပုံအများမကတော့တန်နိုင်ငံလုံးလည်းပြက်ဒီဖြစ်ရဒီဖြစ်ရတကယ်ကြီးတွေဖြစ်ခဲ့ပြန်နိုင်ငံနာမည်တိကျပြောတော့အာဖဂန်နစ္စတန်ငါတို့စီလည်းတိတ်မကြဘူးရောက်လာလိမ့်မယ်ကြောက်တဲ့ဆိုရင်ကိုဘာသာကိုစောင့်တာထဲထဲပတ်စံဘလောက်ကြီးချမ်းသာချမ်းသာလက်မထက်ကြနဲ့လက်ထက်လိုက်ရင်နှစ်ကိုခေါ်မယ်အမျိုးပြတ်မှားတယ်နေယူပြီးရင်တော့ဝင်ရမှာကမွတ်စလင်ဇက်တဲ့ဒီအချိန်မှာကြုံတွေ့ရမယ်ဘူပင်နဲ့ချက်တဲ့ဇက်နဲ့ပြောလို့မရတဲ့အခါမိသားစုလိုက်ဝိုင်းပြီးရအသားနာလို့မခံနိုင်တော့မွတ်စလင်ဇက်ထဲဝင်လာမာမျိုးကောင်းတမီးများချမ်းသာခြင်းနဲ့ဆန္ဒတွေကိုသိခါနဲ့ထိန်းထားတိုင်းသားထဲမှာမွတ်စလင်ဆိုတာတယောက်မှမပါဘူးဒါကြောင့်ငါတို့မြေမှာမွတ်စလင်တွေရှိမနေသင့်ဘူးငါတို့မြေမှာနေပြီးတော့ဒုလူမျိုးကိုစော်ကခိုင်မမွားကချမ်းသာလာတော့မြို့လေကောင်းမှာမော်ချွာငါတို့ပေးတဲ့အပြည့်စုံတွေနဲ့တိုက်ဆောက်ကားတိတ်ကြွနေအပြည့်စုံရဲ့ဆဲဘုံတဘုံကိုသူတို့ပလီကိုဆက်တာနေသူတို့ပလီကပြန်လဲပေးတဲ့ထောက်ပံ့ကြီးကရှိပြီးသားညီမမိတ်ကလေးကိုယူနိုင်ရင်တော့လာနေလာနေအေးစေးစားငါတို့ပေးတဲ့ပတ်စံတွေကြောင့်ငါတို့လူမျိုးဒုက္ခရောက်မွတ်စလင်တွေမှာဝေသေးဝင်နေအဲ့ဒီလူကတစ္ဆေဖတ်ကိုလူမျိုးပဲကိုပေးမှာပေါ့ငါတို့တွေရဲ့အမျက်စွန်းမိကျော်ပြီးဒုတော့မလွန်းနဲ့ပြောလိုက်ဆာလာမာရီကိုဒီတချင်းကခွာရှိချောက်ကိုတိုက်ခိုက်နေတာမဟုတ်ဘူးဒီကြမသိတဲ့ရန်တုံမန်းတို့ပေါက်ကြရတယ်လည်းမဟုတ်ဘူးအဓိကကကိုချန်စီကိုကိုလုံးအောင်ကာကွယ်ထားကလေးတွေရဲ့ရင်ထဲကိုလည်းဘာသာရေးသီးထည့်ပေးကြဒါနဲ့ခုထုတ်နေရဒီလူတွေကိုခွရမကြခိုးရလိုက်လို့ငွေဖြတ်လိုက်တော့မွတ်စလင်တွေကတိတ်တိတ်ကြဘာတွေပဲပြက်စီးကပြင်ဖို့အချိန်ရှိသေးတယ်စီလုံးမှုရင်းအားနဲ့ကာဝယ်ဖို့ကိုအစဉ်တွေးဟဲ့အရေးကြီးရင်သွေးစီးတဲ့သက္ကမှုကိုအတင်မသိနဲ့ရှေးတော့မှရင်ကျင်းမှုနဲ့အစဉ်လာကိုပြင်သေးတယ်သွေးနဲ့ရေးတဲ့သာသနာကိုထိမ့်သိမ့်လာတဲ့အစဉ်လာဘူလက်ထက်မှပျောက်ွယ်သွားရင်ယူတုံးမရရင်တာဘာသာတရားကိုထိမ့်သိမ့်လာတဲ့တို့ရဲ့အဖို့ဘွားတို့ရဲ့မှာလည်းမပြောပြအောင်အသက်နဲ့လည်းပြီးကြိုးစားဘုရားဘာသာ